快晒㗎啦。来，我吧。完了吧？这个吧，可以见到看红色没了，可以。来我嘛，来我嘛，完了吧，来我嘛，张姐还没收呀？哦，那边那哇哦，阿妈读吧。那读哇哦吧。哇哦吧，呀一哇，哎。哎呀，亮哎。那够浓的。猪啊嘛！关注啊！好嘛，好嘛嘞，好的。哇哇！阿姨哇！哎！两。阿姨，你还一起玩吗？玩住啊！阿姨哇！哎！对呀，喂呢喂呢喂呢，猪啊嘛，哪里喂呢？猪啊嘛，放两只。阿姨吧 ，OK 吧，可以。阿皮吧 ，OK 吧，可以。这个一万撇多远了？阿姨吧。这样的 ，one three 吧，高嘞 ，one three 吧，加油，一，three 五吗？五吗？加油，一。站了站了呀，买杯面来。加油啊！准备吧。哎。准备过吗？加油啊！哎。我今天都不一样了，明天还要拿。家里，这边我妈，你呀，够麻利。我看他妈的，没你母的，我的，那疯的。玩得吧？玩得吧？刚刚来的。
ဝေးပါတယ်နော်2 3ပါ2 3ပကံမီပေါ့ကွာကျူတရီပါကျူတရီပါအာကွာဟေအင်းဖွေးတူပါပဲ3တူပါဒါကွာဟေးဘာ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 ပြောသားဖြီးတယ်ဘာလို့ကျိုးဖြီးထွက်သွားတယ်နော်ချေဦးမိခဲ့ပြီမလဲလက်ချက်နဲ့လीလာဆယ်ချက်လားလို့အနောက်ပါနဲ့လို့ဒါလေးပဲချမ်းသာပါတယ်ဟုတ်ပါဘူး။ဟောကတိရတူတော်တရားတော်ဆွေးနွေးပါ။အင်းပါ။အင်းပါ။အင်း။ဟာ။ဟာ好的各位都站来了ကံမီဘောကပြီးသွားတယ်ပြီးပြီပြီးတာဘောကွာပြီးပါဘူးပြီးပါမရမလို့ညားကြတော့ပါကွာအဲ့ဒီပါ3 2ပါဒီဘွဲလဲကြာမယ်ဗျာနော်3 2ပါဟာအာဒီပါအေးအချောင်းရည်လာကြာတော့ဒီပါဒီပါအာဒီပါအေးไกล3 all အမှတ်တူသွားခဲ့ပြီနော်3 over 3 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 over
Yami. Three over, we know.Mire! Mire! Mire!
three over with you, no? Three over. Hey. Why you put your hand up? Hey. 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 Three over way. Can't let me get it, you know?
오마레부테오오바베야이와오케이루코디드와이5 4ဖြစ်သွားခဲ့ပြန်เนาะဂျွန်ဆန်စာပဲတလုံးပေါက်တယ်ဗျာ5 4ပေါက်ပါဟာ5 5ပါကတိုင်းငုံမဲ့ပွဲကြီးဟာကွင်းမိုင်နေငုံမဲ့ပွဲကြီးပါ5 5ပါ5 4ပါ5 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 4ပါ Friday သွေးစုနာပေါက်နေတယ်ဟာကြီးပါ8 5 4ပါ5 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 4ပါ5
Hãy subscribe cho kênh Ghiền Mì Gõ Để không bỏ lỡ những video hấp dẫn。
タイムオフオーラレビアの chain ပါခဲ့ပြီဗျာနော် fine and clean chain ပါခဲ့ပါလို့ခဏကကောင်းတယ်ဒီတော့ကောင်းတာခဏကညွန့်ရင်ဒီပါလာယူပါဟေးဖိုင်အာမိရမှာပါ fine 8ပါ fine 8ပါ fine 8ဟုတ်တယ်ဗျာကာရမန်ကြီးခုချိန်မှာတော့ BBN နဲ့တုံးနေတော့အဆင်ပြေပြီဗျာနော်ကျွန်တော်တို့နောက်ဆိုရင်ဒီပါပြီကောင်းပါတယ်ဗျာနော်6 7ပါမှာအစ8ပါเออน้องอ่ะใส่หน่าก็ได้ไปล่ะไม่เคยก็เนี่ยนี่น้องอ่ะใส่หน่าก็ได้เอ๊ะขึ้นมาเว้ยมาจ้ะพอดีเดียวจะมาไว้ได้ไม่อยู่จ้ะดูดิเอาเข้าล่ะดูดิเอาเก็บมาลูกตาตัวอีกอายุ10บาจ้ะ10บาครับอ๋อครับครับนี่ไงครับครับ8บาครับလာပါနဲ့ဟေးလာပါနဲ့အမီဟေး7ပါမှာဟေးပါအာယူပါဟေးပေါ့တယ်ကောင်းသာမင်းတော်9 7ပါမှာเดี๋ยวเงินนําก่อนครับ
Come on, Ivan. Oh, let's say, Ale. Hey!
လုံးစည်းပေါ်မှာပေါက်လာတယ်နော်ဟိုင်းထုတ်ပါအိမ်ပါဟုတ်တယ်နော်ဟုတ်တယ်နော်ဟုတ်တယ်ဟုတ်တယ်ဟုတ်နိုင်ပါဟုတ်နိုင်ပါဟုတ်တယ်အဲလောက်ကြာပြီအကိုကမကန်တာဘယ်လိုသူကမကန်ဘာနဲ့တောင်းတယ်ဟိုင်းပါဟေးဘွန်ဂျာနော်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 damn quay mà damn quay mà ကဲအားလုံးပဲဒီပွဲမှာတော့ကျွန်တော်တို့ကိုတဲ့ဂျိုစော်ကလေးလေးကတော့ကိုချိတ်ကြီးစိတ်ကိုချင်းကို15မှတ်10မှတ်နဲ့နိုင်ရရှိသွားတယ်ဗျာနော်ငါတဲသားနဲ့ပြန်တော့ပြီကဲ33ငါတဲစာဝင်နဲ့ပြန်ဖြစ်တယ်ဗျာနော်ကဲအားလုံးပဲအေးသူများကြီးတင်ပါတယ်နော်ကျွန်တော်ဆက်မှတ်ပြီအပြင်ပြပါမယ်နော်ဘာလို့ပဲကျင်းကြိုက်တင်ပါလဲလိုက်လေးချလိုက်ပါမယ်နော်ဘုံပြပြုတ်ကြပါရဲ့ကြီးဟိုဒီစားလည်းမကင်တာဘူးကျွန်တော်ဘုံလွင့်ပြီကျွန်တော်ဘုံလွင့်ပြီးတော့လွင့်ပြီးတော့ဒီစားလည်းမကင်တာလာပြန်ပြီနောက်တစ်လုံးကဲအားလုံးမတလောက်ပါပဲဗျာနောက်တစ်ပွဲကတော့ငသေးသားဖြစ်နေဗျာဘွဲတော့နောက်ရှားပေတွေကတော့လွင့်မယ်ဗျာကျွန်တော်ဘုံကတော့ပြန်ရတော့ဘယ်လိုလဲ။ဒါမတက်ဘူးဖြစ်သွားတယ်။ဒါပဲကျေးဇူးပါ။